ကျွန်တော်တို့ဒီကော်မတီမှာဘုရားကျောင်းဦးရည်ပြင်ဆင်ကော်မတီမှာကျွန်တော်တို့ကပ္ပနာပြုစေလို့ရှိဦးမိစင်ပေးထားလိုက်ပါတယ်နေပေးလိုက်ပါတယ်အဲ့တော့ဘာလို့မိစင်ပေးလဲဆိုတော့ကျွန်တော်တို့ကဒီကော်မတီဖွဲ့တော်တော့ဥရည်နဲ့မညီဘူးဆိုကျွန်တော်တို့တောင်းခေါ်ခဲ့ပါတယ်တကယ်လဲကျွန်တော်လက်ရှိကျွန်တော်တို့ရဲ့ခံချက်ကတော့ဒီကော်မတီဒီဥရည်နဲ့မညီဘူးဒါမှလည်းပြည်တော်လူတော်ကအတူတူဆုံးဖြတ်ခဲ့ပြီးဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ပြည်တော်စုလူတော်ကိုယ်စားလှယ်တွေဖြစ်တာနဲ့အညီပေါ့လူတော်ဆိုင်ရာသူရဲ့ဥပဒေတွေကိုထုံးလုံးလေးဒါကျွန်တော်လိုက်ပါဆောင်ရှင်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီကော်မတီမှာတာဝန်ပါကိုယ်စားလှယ်ပါဝင်ပြီးတော့မှတက်ရောက်သွားမှာဖြစ်ပါတယ်အမည်စင်ပေးထားတဲ့ကမ္ဘောဒါကိုယ်စားလှယ်ရှိဦးနေတယ်လေတကယ်ကိုပြောဆိုဆွေးနွေးနိုင်တဲ့တာဝန်ပါကိုပေးထားပါတယ်ပေါ်ဒီမှာလဲကော်မတီမှာဆွေးနွေးတဲ့အခါမှာလဲကျွန်တော်တို့အနေနဲ့ကတော့နိုင်ငံတော်နဲ့တိုင်းရင်းသားပြည်သူလူထုရဲ့အကျိုးစီးပွားကိုထိခိုက်လာနိုင်တဲ့ဖွဲ့စည်းပုံပြင်ဆင်ချက်တွေဆွေးနွေးလာရဆိုတော့ကျွန်တော်တို့ကကန့်ကွက်တော့မှာဖြစ်တယ်။အဲအဲ့လိုနိုင်ငံတော်နဲ့တိုင်းရင်းသားပြည်သူလူထုရဲ့အကျိုးစီးပွားကိုလည်းမထိခိုက်ဘူး။ဟောတကယ်လဲပြင်သစ်နယ်လို့အားလုံးကျွန်တော်တို့လက်ခံနေဆိုတော့ကျွန်တော်တို့ကတတ်မလို့ပြင်ဆင်လေတတ်မလို့ပြင်ဆင်လေကထောက်ခံတော့မှာဖြစ်တယ်။ကျွန်တော်ကအဲ့ဒီလိုမျိုးနိုင်ငံတော်ရဲ့အကျိုးစီးပွားကိုထိခိုက်စေတဲ့ပုံမှန်မျိုးဆိုလို့ရှိရင်ဘယ်လိုပုံမှန်မျိုးလဲဒါကဥပမာ46လိုမျိုး59စာလုံးမျိုးတင်လာလို့ဆိုတော့ကျွန်တော်တို့အနေနဲ့ဘယ်လိုတော်ရမှာလဲခင်ဗျာဒီဟာတွေနဲ့ပတ်သက်လို့ကျွန်တော်ပုံမှန်တစ်ခုချင်းဒီချိန်မှာတော့ကျွန်တော်ဘယ်လိုသဘောဆိုတော့ကျွန်တော်မပြောလို့ဘူးဒါကျွန်တော်ပြောခဲ့ပြီးပြီသူပဲကိုပဲအမြင်လေးသူရဲ့နေပလိုက်ကိုနေပလိုက်ယူဆချက်တွေရှိကြတဲ့ခါကျတော့ဒါတော့ဆွေးမှဆွေးနေကြမှာဆွေးနေကြမှာအဲကျွန်တော်တို့တတ်မလို့ကလည်းဆွေးနေမှာပဲအဲ့ချိန်မှာကျွန်တော်တို့ခါအောင်ဆိုတော့ကျွန်တော်တို့မီဒီယာကိုပြောလို့ရအောင်ရှင်တော့ကျွန်တော်ပြောပြပါတမတော်ဘက်မှာဒီပါဝင်မဲ့ရှင်ပြည်မှာကျွန်တော်တို့ဟိုဘလို့ဟိုအပေါ်မှာဘုကျုံးဆင်းရှိတဲ့လူတွေပါလာဘုလို့ကျုံးဆင်းနေတာဘလို့မျိုးတွေပါလဲခင်ဗျာကျွန်တော်ကအမည်စင်ပေးထားပြပါပြီငါပြောလို့တော့အမည်စင်ပေးထားပြပါပြီခဏနေလွတ်တော်ရုံးမှာဒီလိုင်ရပါကျွန်တော်တို့ပြည်သူလွတ်တော်တမတော်သားကိုယ်စားလှယ်ခေါင်းဆောင်ဘုကျုံးတွင်ဆွေးဆောင်ပြီးတော့ပေးထားပါဘုကျုံးအခုနောက်ချက်ပွဲတူပါသူကဘာသာရှင်းတတ်မလို့ပါဘာလို့အတာပြီးပေါ့နော်ဥပမာဆိုအဲ့လိုတော့မပြောနဲ့ခင်ဗျာဒါစီလို့မဟုတ်ဘူးဘယ်တန်မှုယူပေါ့လားတတ်မလို့ပါ35ရဲ့ပေါ့နော်တတ်တော့ပါရတာလို့ရှိတယ်ဒါပြီးလို့ရှိရင်ဒီမနိုင်ငံရေးကိုတတ်မလို့ပါအစီအစဉ်တိုက်ခုခုပါဦးဆောင်တယ်နိုင်ငံရေးတတ်မလို့ခိုင်းတာနောက်တတ်မလို့ကလည်းဒီကြိုးလုပ်ကြတယ်အများကြီးပဲအဲ့လိုဘုမားရေလုပ်ပါမှမရှိပါဘူးတတ်မလို့ပါလုပ်ပါမှမရှိဘူးဘုမားကိုလက်တက်ကြိုင်ရဲ့အားလုံးရဲ့အားလုံးရဲ့ရှိရမယ်လေဘာလို့ဆိုတာဆက်မဲ့တရားပြည်ရတယ်ဟိုသူလည်းဆိုခဲ့အပြီးဆိုအဲ့လိုမျိုးတွေရှိတယ်အဲ့လိုမျိုးတော့မရှိဘူးအဲ့အရာမျိုးတွေနဲ့ပတ်သက်ဖြေရှင်းမှုဖြစ်လာတော့လေဒီလူကဟိုစက်ကြိုက်ခံပါကျွန်တော်တို့အခုစောကပြောသလိုကျွန်တော်တို့ဖွဲ့စည်းပုံပြင်ဆင်ဖွဲ့စည်းပုံဆိုတာတပ်မတော်နဲ့ဆိုင်တယ်မဟုတ်တနင်္ဂနွေလုံးနဲ့ဆိုင်တာတနင်္ဂနွေလုံးနိုင်ငံသားအလုံးနဲ့ဆိုင်တယ်တနင်္ဂနွေလုံးရဲ့နိုင်ငံသားဒီတိုင်းသားပြည်သူလူထုတွေအလုံးရဲ့အကျိုးစီးပွားနဲ့ပဲကျွန်တော်ရှင်ပြီးတော့စဉ်းစားမှဖြစ်ပါတယ်ဒါရင်းနဲ့ပတ်သက်ပြီးတော့လိုအပ်ရင်လိုအပ်တယ်လို့ကျွန်တော်တို့ဘက်ကလည်းဝိုင်းဝန်းဆွေးနွေးပြီးတော့ကျွန်တော်တို့ဝေါ်တူတဲ့အားတွေဆိုလို့ဝိုင်းဝန်းထောက်ခံတော့မှာဖြစ်ပါတယ်ခုနဆရာတို့ဒီကြောင်ကမဲ့အချက်တွေပြောသွားတယ်ဆရာတို့ဘက်ကနေပြီးဖွဲ့စည်းပုံမှာဘလို့ချက်တွေကိုတင်ပြသွားဖို့ရှိမယ်ပြင်ဆင်မှုတက်ပြီးတော့တော့လားဆရာတို့ကျွန်တော်တို့ဒီဟိုပေါ့ဆွေးနွေးမဲ့ဒီကော်မတီကလည်းဘာတွေဆွေးနွေးမဲ့ဆိုတော့မလာသေးဘူးဒါသူတို့အချမ်းမြင့်မနေ့ကတည်းကတော့ခန်းလိုက်ဆွေးနွေးသွားမယ်လို့ပြောတယ်ဒါပေမဲ့ခန်းလိုက်ဆိုပုံမှန်အလုံးဆွေးနွေးမှာလားပြင်ဆင်တဲ့ပုံမှန်ဆွေးနွေးမှာလားအဲသူတို့ပြင်ဆင်တဲ့ပုံမှန်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကလည်းသူတို့ရဲ့သဘောထားကျွန်တော်တို့ရဲ့သဘောထားပြန်လာဆွေးနွေးသွားမှာဖြစ်ပါတယ်လက်ရှိကတော့ဘာတွေဘာတွေကျွန်တော်တို့ဆွေးနွေးပါမယ်ဆိုလို့ကျွန်တော်တို့အဲ့လိုတော့မရှိပါဘူး။ဒီကဒါဟိုကတော့တက်မလို့ကောက်ဦးကြီးကျုပ်ရဲ့ဟိုမိန့်ရည်ရဲ့လုံကြာမရှိသေးတာ။ဟုတ်ပါဘူး။ကျွန်တော်တို့ဒီဟာနဲ့ပတ်သက်လို့တော့ကျွန်တော်တက်ပေါ်တော်လို့တော့ပုံစံလေးဝိုင်းဝန်းဆွေးနွေးပြီးတော့မှကျွန်တော်တို့ဆုံးဖြတ်တာဖြစ်ပါတယ်။နောက်တစ်ခုတော့အနေနဲ့ဟိုပါပေါ့ Facebook ပြင်ဆင်ဥပဒေကြမ်းပါတော့။အဲ့ဒါမျိုးတည်တဲ့အနေရတာမျိုးရှိဦးမလား။ရှိနေ။ကျွန်တော်တို့ဘက်ကလည်းကျွန်တော်ပြောသလိုပေါ့ကျွန်တော်တို့ဘက်ကလည်းသူပြင်ဆင်တဲ့ဟာလေးရှိတယ်။အဲရှိတဲ့အခါကျတော့ဒီကော်မတီကလုပ်နေတဲ့ဟာနဲ့မကိုက်ရင်လည်းကျွန်တော်တင်ကောင်းလိုက်တင်ရမှာ။ဒါပဲ။ဘာပဲပြောကြည့်ပါလိမ့်။အဓိကကတော့ဟိုလိုကျွန်တော်မီဒီယာတွေမှာပြောကြတာပေါ့ဗျာ။အဲ့ဒါဆိုလည်းအောက်ကနေ comment တွေပေါ့။ကျွန်တော်တို့ကမပါဘူးဆိုရင်ဘာလို့ပါလဲ။ကျွန်တော်တို့ကစောစီကျွန်တော်ပြောရပါမယ်။အဲဒီမှာပြည်သူများလူလားနေတဲ့ဖွဲ့စည်းပုံပြင်ဆင်ရေးဆိုကျွန်တော်တို့ကလည်းစောစီတွေကပြင်မှာပါ။ပြင်ဖို့လည်းပါဝင်ပါမယ်။ဟိုလိုကျွန်တော်တို့ဒီမှာကန့်ကွက်ခဲ့တယ်ဆိုတဲ့ကိစ္စကလည်းဥပဒေလုံထုံးလို့ရင်မလုပ်လို့သာကောင်းဖြစ်တာ။အဲကျွန်တော်ပြင်မှာမလို့ပြောပြသားဖြစ်ပါမယ်။ဒါကြောင့်မို့လို့အခုတော့ကျွန်တော်တို့ကဘလို့ပဲကောင်းဖို့ဒီဖြစ်စီ။ဒါကတစ်ဖက်အနေနဲ့ကတော့
ီတော်လို့တော့အတီးပြုတ်ပဲဖြစ်နေပြီတော့ကျွန်တော်တို့ကလွတ်တော်ကိုယ်စားလှယ်အနေနဲ့ကတော့ဒီတော်လို့တော့အတီးပြုတ်ဆုံးဖြတ်ပြီးတော့ကိစ္စလိုက်နာလှုပ်ဆောင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကအခုလိုပါဝင်နေတယ်ဆရာတခုကလေဒီဒီပြည်ခံပြုတ်ပါတီတင်တဲ့ဒီဥပဒေမူကြမ်းမှာဆရာတို့တက်မတော်သားတွေက105ယောက်တောင်းပါပဲလက်မှတ်ထိုးပြတာလေဒီပြည်ခံပြုတ်ပါကဆရာတို့ဘလို့ကန်းလဲငယ်လေဆရာတို့ကဘလို့အကြောင်းမျက်တွေတွေကြောင်းမလို့ဒီလက်မှတ်ထိုးပြီးခဲ့လေပေါ့အဲ့ဒါလေးရှင်းပြပါဟိုကျွန်တော်တို့ဒီအားနဲ့ပတ်သက်ပြီးတော့တော့ဘယ်သူမှမရှိအောင်ပို့ရပုံမှန်တခုကိုပြင်ရင်လည်းဆိုမူကြမ်းတွေရမယ်အဲ့မူကြမ်းကိုနဆရာခန်းလုံးလက်မှတ်ထိုးမယ်နဆရာတို့လက်မှတ်ထိုးမယ်ဆိုတော့ဒါကတော့ကိုယ်သဘောထားတူတဲ့လူတွေတော့လိုက်ပြီးတော့အဲစီယုံပြီးတော့ကျွန်တော်လက်မှတ်ထိုးပေးပါဘယ်လိုထိုးခိုင်းရမှာတခြားတိုင်းကပါတီတွေကလည်းတို့ပြင်လာရှိလို့သူတို့ထိုးခိုင်းလဲကျွန်တော်ထိုးတင်လဲထိုးအောင်ဟိုပြောသလိုတော့နာကတော့တို့တော့ခေါ်ပေါ့ရက်150ဆိုတော့ဟောຢာလာကြီးလုတ်ထားတာဒါပေမဲ့ဒါကတော့လုံငန်းတွေလုတ်ကြည့်အောင်လုံငန်းလုတ်ကြည့်ပြီးတော့ပါဘလောက်ထိဥပဒေတွေကိုဟိုအသေးစိတ်ကင်လာမလဲဒါမှမဟုတ်ရွေးနှုတ်ပြီးတော့ကင်မလားဒီပုံမှန်ဝဲမူတူလို့ပြောမှာဖြစ်ပါတယ်ဟိုတိုင်းပြည်သတ်မှတ်ချက်ကတော့ရှင်းတော့တော့ကျွန်တော်အနေနဲ့တိုင်းပြည်သတ်မှတ်ထားတော့တိတ်တော့သဘောမကျဘူးဒါပေမဲ့လည်းဒါပြောသလိုတော့နာကနေသူ့ရဲ့လောကရထားချက်တွေနဲ့တော့ကာလကိုအကြမ်းမြင့်တက်မှတ်လိုက်တာဟိုလုံးလုံးမဲ့ကိုလူလိုထင်လာပြောပေါ့ကျွတို့အနေနဲ့ဒီအရောဘလို့ပြောရမလဲကျွန်တော်ဆုံးပြောတဲ့စကားပါအဲသူတို့ဘယ်ပုံမှန်တွေလောက်ထိဆင်းကြိုင်မလဲဘယ်လောက်ထိဆင်းကြိုင်မလဲအဲအဲ့ဒါပေါ်မှာမူတည်ပြီးတော့ပဲဆွေးနွေးသွားမှာ